โอเคเดฟูบ่เนาะเดฟูมาจ้ะเราจะมาเลยสอ Dream is ไว้จองอย่างว่า A B C D ยาวไว้ทีนี้จ้ะทีนี้ดีมาจ้ะเราไปเลยสอသူပြောပြတာထားဟာအရင်ကောင်းတယ်ဘာလဲဆိုတော့ကျွန်တော်တွေကဒီစိတ်ကူးရှင်တဲ့ဟာကိုပို့ပို့တဲ့တဲ့သဘောထားလေးရှိကြရပါတော့အမှန်လည်းပြောရမယ်ဆိုရင်လည်းလှပတဲ့အရာတွေရတဲ့မျောလင်းချက်ကြီးမားမှုကနေရလာဖြစ်တယ်တဲ့ဟိုမှာလှပတဲ့ပြောင်းလဲမှုတွေလှပတဲ့အတွေးခေါ်တွေအဲကဘာယူပြောင်းလဲသွားတဲ့အတွေးခေါ်ချိုးတွေကဘာလဲဆိုတော့ကိုတကယ်အရင်တော့စိတ်ကူးရင်အိမ်မက်ကနေလာတာဖြစ်တယ်ဒီစိတ်ကူးရင်အိမ်မက်မရှိဘဲနဲ့လက်တွေ့အကောင့်တွေခေါ်ဖို့တော့မဖြစ်နိုင်ဘူးဘာလဲဆိုတော့သူကပထမခြေနဲ့တလန်လုံးပြောပြပို့ပြီးမှန်နေတယ်အဲအဲ့တော့ကျွန်တော်တွေကဘာလဲဆိုတော့မအောင်မြင်ခင်မှာတဲ့အောင်မြင်မှုကိုလိုချင်တတ်မဲ့စိတ်မျိုးရတယ်ဒီလိုတက်မဲ့စိတ်ပါကြောင့်မွေးရလဲဆိုတော့စိတ်ကူးရင်အိမ်မက်ပေးရတယ်လို့ဖြေရမှာပေါ့တဲ့ဒီနေရာမှာအိပ်ပျော်ရင်ကနေမက်တဲ့အိမ်မက်မျိုးပြောတာမဟုတ်ဘူးအခုအိမ်မက်ကနိုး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 ရာနေတိတိနေအိမ်မက်မက်ဖို့ဆိုလို့အိုးမှပြောမယ်စိကိုယ့်ရဲ့တကယ်အရန်ကိုဖြစ်ချင်တဲ့စိတ်ဦးထမ်းတာတဲ့ကိုယ့်အိမ်မက်ကိုအကြီးမက်ပလိုက်တာမျိုးတွေအဲ့ဒါကတကယ်လက်တွေ့မှာမှန်တယ်ကိုယ်တကယ်ဖြစ်ချင်တဲ့အရာတစ်ခုကိုကစားလောင်လာပြီဆိုရင်အရင်ဆုံးအိမ်မက်တော့မက်ရဲဖို့လိုတယ်ဟာငါជីជីជីရေပြိုးအလုံးဖြစ်မှာမဟုတ်ပါဘူးကွာဆိုပြီးကိုကူပြန်ပြောနေတယ်ယူကိုအိမ်မကအပြင်မှာလက်တွေ့မှာဘလို့မဖြစ်လာတာအကြောင်းမရှိတလို့ဘလို့မှလည်းအကောင့်တွေဖွင့်လာမှာမဟုတ်ဘူးဘာလို့လဲဆိုတော့ကိုကအိမ်မတော်မမှန်ရေးလက်တွေ့လို့ဖို့ဆိုတော့ဝေးရဝေးဖြစ်သွားပြီလေအဲ့တော့သူကခြေလောက်ခြေလောက်ဆန်တာလို့ပြောပို့ပြီးမက်လိုက်မယ်နောက်ကကျတော့အိမ်မမက်တာတဲ့ကိုရဲ့မတိစိတ်ကိုစိတ်ပါလက်ပါအောင်ညွန့်ပြီးတော့အလုံးလုံးလောက်အလုံးတဲ့နီလန်းလေးတစ်ခုပေါ့ဥမာပြောမယ်ဆိုရင်ကိုတကယ်ကိုကတကယ်လုံးထင်နေချင်းညာကွာအိမ်မက်မအိမ်မက်ကိုအရင်ဆုံးကိုအရင်ဆုံးစိတ်ကူးရင်ရတယ်ကွာဒီမှာအိမ်မက်လိုမျိုးတုံတော့စိတ်ကူးရင်ရတယ်အဲ့လိုစိတ်ကူးရင်မဲနဲ့ကိုအမကဒီ presentation နေလို့တော့မယ်စင်ပေါ်မှာစကားတွေတက်ပြောရမယ်အဲ့လိုစင်ပေါ်မှာစကားတွေတက်ပြောရခြင်းရတယ်ကွာအရင်ဆုံးပါလဲဆိုတော့ဒီစင်ပေါ်မှာလုံးဝကိုဖြည်းဖြည်းနဲ့မြအောင်မြင်သွားပြီဆိုရင်အရာတခုအရင်ဆုံးတွေးပြီးတော့မှကျွန်တော်လည်းလောက်တာမျိုးတွေပေါ့နော်အဲ့ဒါမျိုးလေးလည်းကျွန်တော်လုံးဖို့လိုတယ်တဲ့နောက်တစ်ခါကျတော့ကိုကတဲ့တခုကိုအယူမှုဆွဲလန်းပြီးတော့အသေးအတန်ပိုက်ဆိုင်ခြင်းနဲ့ဆိုရင်တဲ့အဲ့အကြံကောင်းတခုကနေ့စဉ်နဲ့မြင်သားတဲ့နေရာမှာရုပ်ပုံနဲ့ထိဆွဲရဖြစ်တယ်တဲ့ဒါပါလဲဆိုတော့ကျွန်တော် vision ဖို့လို့ခေါ်တယ်ကိုယ့်ရဲ့တကယ်အဲဒီအိမ်မက်တွေတကယ်အကောင့်တွေဘာလို့ဆိုရင်ကိုကအမြဲတမ်းဒီအောင်တွေးနေဖို့လိုတယ်မြင်နေဖို့လိုတယ်စိတ်ကူးရင်နေဖို့လိုတယ်ဘာလို့ကြောင့်ပြောရလဲဆိုတော့ကျွန်တော်ကိုယ်တိုင်နဲ့ဒီ vision ဖို့ဆိုတဲ့အရာကိုကျွန်တော် video တွေမှာလည်းကျွန်တော်ပြဖို့ပါတယ်ဒါအဲ့ဒီတကယ် vision ဖို့ဆိုတဲ့အရာကိုကျွန်တော်ကဒီ laptop ရဲ့ wallpaper မှာထားတာအုံးမှာကိုတကယ်အရင်ကဖြစ်ချင်တဲ့စိတ်ကူးရင်အိမ်မက်တွေကိုကိုတပ်ပုံအနေဖြင့်ပြောင်းပြီးတော့ကျွန်တော်ကတ်ထားရမျိုးအဲ့တော့ဘာဖြစ်လဲဆိုတော့ကိုကဒီ laptop ကိုဖွင့်လိုက်တာနဲ့ကျွန်တော်ဒီအောင်အမြဲတမ်းမြင်တယ်အဲ့တော့ physical ဆိုပို့ပြီးတော့ကောင်းတယ်ဥမာတပ်ပုံအနေနဲ့ရှာပြီးတော့ကတ်တာမျိုးဆိုရင်ပို့ပြီးကောင်းတယ်သူပြောတယ်နောက်တစ်ခုကကျတော့ပြောရမယ်ဆိုရင်ကျွန်တော်တို့ကဒီဘောကမှာတစ်ခုခုအပြောင်းလဲဖြစ်နေတဲ့အခါကျွန်တော်ကမလဲဆိုပထမခြေလမ်းဆိုအရာကို dreaming ဆိုအရာစိတ်ကူးရင်အိမ်မက်ကိုမက်ရေးရတယ်ရေးဝင်မက်ရေးရအဲ့လိုရေးဝင်မက်ရေးတော့မှနောက်တစ်ဆင့်အနေနဲ့ပါလဲဆိုတကယ် action ဆိုတဲ့အဆင့်ကိုချောက်တာကိုတကယ်အရင်ကိုကအိမ်မက်တွေအကြီးမက်နေပါနဲ့ကိုကဆိုပြီးပြောပြီးကြောက်နေကိုဒီအိမ်မက်တော့မမက်ရေးသေးတယ်ကျွန်တော်တို့ကဘလို့အရှိရောက်တော့မှစဉ်းစားကြည့်အောင်အဲ့တော့အိမ်မက်ရင်မက်ပါမို့နော်အိမ်မက်ကိုရေးရေးမက်ပါလို့ကျွန်တော်ပြောနေတယ်โอเคจ้ะဒီနေ့ဗီဒီယိုတွေဒီမှာရှင်းလိုက်ချင်ပါတယ်ခင်ဗျာအဆုံးထိကြည့်ပြီးတူတူရချင်းတွေကျေးဇူးအများကြီးတင်ပါတယ်နောက်နေ့မှာကျွန်တော် A B C D E ပေါ့နော် E ကဘာအကြောင်းဖြစ်မလဲဆိုတာကျွန်တော်ဆက်ပြီးအသေးစိတ်ရှင်းပြမှာဖြစ်ပါတယ်ခင်ဗျာโอเค